ิงลาวะเชื่อสบายๆสบายดีกว่าอนุพินาศเลยพี่ดอกอนุพินาศลงในประเทศพี่ดอกเนาะแต่เช่นนี้เราคุ้นชินเลยพี่ดอกสบายดีอารมณ์ใจกุยดีใจคุยใจลุยอะไรสูรุ่งเนาะเลยใจกุยดีชินเลยเนาะพี่ดอกสบายนะท่านนั่นเสร็จเนี่ยเต็มมาแล้วสบายปูรายเนาะลงในที่ business ลงในตัวคู่เลยซึ่งท่านมาเลยถ้าย้อนมาสนุนท่านท่านเสร็จเลยสบายดูซาบีอ่ะก็เอาเทปพอบูจูซานี่ได้ไหมจ้าวเนาะจ้าวๆတော့အရာတွေကြောင့်ဒါကိုပြကြောင့်ပေါ့နော်အဓိကတော့ဆိုပြီးတော့အဲ့ plan လေးကြီးတော့နောက်ဆုံးလိုက်ရတာပေါ့ဒါပေမဲ့လည်းဖြည်းဖြည်းချင်းဆိုပြီးရှေ့ဆက်သွားမှာပါရှင့်ဟုတ်ဆိုပြီးကတော့လေကိုလဲဝါသနာပါရမယ်နောက်တစ်ခုကကြတော့တမအာစီဘာကြတဲ့အသက်မွေးဝမ်းကြောင်းလည်းဖြစ်ရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးပဲဆိုပြီးလုပ်မှာပါနောက်ပြီးတော့ကိုကမိခလေးလည်းဖြစ်တဲ့အခါကျတော့မိခလေးနဲ့ပတ်သက်ဘယ်လိုပြောရမလဲအဲ့မှာမိခလေးနဲ့လည်းပို့ပြီးတော့အဆင်ပြေတဲ့business ပေါ့ဟုတ်အဲ့ဒါတော့ဆိုပြီးလေအကုန်လုံးတော့အနာနည်းရခါမှာတော့ဆိုပြီးတကယ်ဟိုဘယ်လိုပြောမလဲဆိုပြီးကလေလှုပ်ဝက်ထားချင်တာတော့မဟုတ်ဘူးဘာမှ plan ကလေအများကြီးမစသေးတဲ့အခါကျတော့လေအဲ့ဒါလေးကြောင့်ပါအဲ့ဆိုပြီးအကုန်လုံးကိုပြောမှာပါဒီဆိုပြီးခုနကပြောသလိုမျိုးပေါ့နော်ဟိုကိုကိုရိုင်းလည်းဥစည်းဥဆောင်လုံးနိုင်တဲ့အရာမျိုးတစ်ခုလည်းဖြစ်ဖို့အတွက်ဆိုပြီးအခုလည်းကိုကိုရိုင်းလည်းစူးစမ်းနေပါတယ်ဟုတ် business file လေးလာတာမျိုးရှိတယ်ဟုတ်ကဲ့ဆိုပြီးအခုလေးလာနေရပေါ့နော်နောက်ပြီးတော့ဆိုပြီးဒီအိမ်ဒီပါလေဆောက်လုပ်ဖို့အတွက်ပါဒီရောအဲ့ဒါရောလုပ်နေရတာဆိုတော့နည်းနည်းတော့ကြာအောင်ပါပေါ့ရှင်ဟုတ်အင်းပေါ့နော်သူ့အနေနဲ့သူတော့ဘယ်အရာမဆိုလွယ်ကူနေရမျိုးတော့မရှိဘူးပေါ့နော်စဉ်းစားရမယ့်အပိုင်းကြီးနောက်ပြီးတော့ကိုလုံးနိုင်ပါမလားပေါ့နော်နောက်ကိုမိသားစုရဲ့စီပါရီတစ်ခုဖြစ်နေတဲ့အခါကျတော့အဲ့လိုမျိုးလေးတော့အများကြီးပေါ့မိသားစုနဲ့တိုင်ပင်ပြီးတော့ပဲမိသားစုရဲ့စိတ်ထက်ချက်နဲ့ပဲဆိုပြီးလုပ်ခဲ့တာပါဟုတ်နည်းနည်းရောအများကြီးဖင်နဲ့မေကအများကြီးဆိုပြီး support ပေးမှာပေါ့ဆိုတော့ဆိုပြီးကိုယ်တိုင်ဆိုပြီးတယောက်တည်းလောက်ရမယ်အပိုင်းနေအများကြီးပါတဲ့အတွက်ကြောင့်မို့လို့ဒါဆိုပြီးထက်ဆိုင်ဆိုပြီးမိဘတွေကအတွေ့အကြုံဘိုင်းရောသူတို့ရဲ့အသိပညာဘိုင်းရောအများကြီးပို့ပြီးတော့ရင့်ကျက်တယ်ပို့ပြီးတော့တည်တယ်ဆိုပြီးဆိုတာအခုမှဒါတစ်သက်လုံးဟိုအသက်73နှစ်ထဲကအမှုပညာလုပ်ကိုပဲလုံလာခဲ့တာပြင်ပစီပွားရေးဆိုတော့ဘာမှဆိုပြီးအနေနဲ့မရှိမသိခဲ့ဘူးပေါ့နော်ဆိုတဲ့အခါကျတော့ဒါကတော့ကိုယ်လည်းအသက်အရွယ်တစ်ခုရလာပြီဖြစ်တဲ့အခါမှာရှေ့ဆက်ပြီးတော့လဲဆိုပြီးတော့ဒီအမှုပညာတစ်ခုလည်းတည်းမဟုတ်ဘဲနဲ့ကိုယ့်ရဲ့ဒါဘာပြော business ပိုင်းအနေနဲ့လည်းလိုအပ်တယ်လို့လည်းဆိုပြီးယူဆတယ်နောက်တစ်ခုကကျတော့လဲအခုအချိန်နဲ့ကဆက်လုပ်ထားမှပို့ပြီးတော့အဆင်ပြေမယ်လို့လည်းထင်တယ်ဒါကတော့အကြောက်လုပ်ဖို့ကတော့စီစဉ်ရတော့เนาะစီစဉ်နေတာပေါ့စီစဉ်နေရတော့နည်းနည်းကြာပါပြီဒါပေမဲ့အခုပြောခုနပြောသလိုပေါ့အချိန်နဲ့အကြောင်းတရားတွေအများကြီးဖြစ်လာတဲ့အခါကျတော့ဆိုပြီးတော့နည်းနည်းနောက်ဆုတ်ထားရတယ်အဲ့တော့အဓိကကတော့ဆိုပြီးကိုယ်တိုင်လုပ်မယ်ဆိုပေမဲ့လဲဆိုပြီးရဲ့မိဘတွေကလည်းဆိုပြီးရဲ့ရှေ့မှာအဓိကဥဆောင်မှာပါဟုတ်ဆိုပြီးကဒီအလုပ်တစ်ခုကိုလုပ်မယ်ဆိုလို့ရှိရင်တော့ဆိုပြီးတေချာလေးလုပ်ချင်တယ်ဟိုပီပီရောဆိုပြီးမလုံချင်ဘူးအဲ့အတွက်ကြောင့်မို့လို့လေကိုကဒီဘက်ပိုင်းမှာမကျွမ်းကျင်ဘူးဆိုလို့ရှိရင်ကိုပါလေလေးလာမလဲဆိုတော့ဒါကကိုရဲ့လေးလာမှုအားရလဲလို့တလို့ဒါအများကြီးစဉ်းစားရမယ့်အပိုင်းနေလဲရှိရဒါအနုပညာနဲ့လဲတိတ်မတူဘူးလေနော်ဆိုတော့ဆိုပြီးအခုမှစလုပ်ရမှာလဲဖြစ်တဲ့အတွက်ကြောင့်မို့လို့ဆိုပြီးအများကြီးလဲကြိုးစားမှာပါအဓိကကတော့ဆိုပြီးတို့ဘယ်အလုပ်ကိုမဆိုအနုပညာမှာလဲအနုပညာလျောက်စေတနာလိုတယ်ဘယ်အလုပ်ကိုမဆိုစေတနာတိအဓိကလို့ဆိုပြီးယူဆတယ်ဒါကြောင့်မို့လို့စေတနာထားမယ်ရိုးရိုးတသားနဲ့ကြိုးစားမယ်ဆိုလို့ရှိရင်တော့ဘယ်အလုံးမဆိုမကျွမ်းကျင်သေးဘူးဆိုရင်တော့မှအလုပ်ကတင်သွားလိမ့်မယ်နောက်တစ်ခုကကြောက်ကိုယ့်ရဲ့စေတနာရောင်ပြတ်ဟပ်ပါလိမ့်မယ်ဟုတ်